အားလုံးပဲမင်္ဂလာပါ MMO မြန်မာမှာပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့လက်ရှိပေါင်စည်းနဲ့ဆိုရင်မြန်မာငွေ4000ခွဲကနေ9000ကျရနိုင်တဲ့ဒေါ်လာ30ကိုGogoalကထုတ်တာဘယ်နှစ်ရက်ဆောက်ရလဲပြောပြပေးသွားမှာဖြစ်ပါတယ်ပထမအဆုံးပတ်စံထုတ်ဖို့အတွက်ကိုယ့်ရဲ့ profile ကိုအရင်သွားလိုက်ပါမယ်Gogoalမှာပတ်စံထုတ်ဖို့အတွက်ကိုယ့်ရဲ့ payment မေးနဲ့ဖုန်းနံပါတ်ကိုချိန်ထားဖို့လိုပါတယ်ဒီနေရာမှာအထူးသတိထားမှာကGogoalက payment မေးချိန်ပြီးသွားရင်ပြန်ပြောင်းလို့မရပါဘူးအဲ့တော့ကြောင့် Gogoalမှာ payment မချိန်ခင်ကိုယ့်ရဲ့ payment မေးက verify ဖြစ်မဖြစ်တခြားဂိမ်းကနေငွေထုတ်ကြည့်ဖို့လိုပါတယ် payment account verify ဖြစ်မဖြစ်စမ်းလို့ရမယ့်ဂိမ်းသုံးဂိမ်းကိုလည်းကျွန်တော်ရဲ့ channel ထဲမှာဗီဒီယိုတင်ထားပေးပါတယ်အဲ့ဒီ gain အသေးလေးတွေကနေငွေထုတ်ကြည့်လို့ payback balance တွေရောက်ပြီဆိုမှ gain ကြီးတွေဖြစ်တဲ့ Gogoal, ClickClap တို့နဲ့ payback ချိန်ပါ Gogoal မှာပတ်စံထုတ်ခံပြီးမှ payback ကောင်းနဲ့ချိန်လဲရပါတယ်အဓိကကြိုချိတ်ထားရမှာကဖုန်းနံပါတ်ပါတချို့မြန်မာဖုန်းနံပါတ်တွေမှာ Gogoal ကကုန်းမရောက်တာမျိုးဖြစ်တတ်ပါတယ်အဲ့လိုမျိုးကုန်းမရောက်တဲ့အခါကိုယ့်ရဲ့ဖုန်းနံပါတ်ရဲ့ရှေ့မှာ39ခံထားရင်39ဖြတ်ပြီး6ကနေပဲစပေးပါ payback နဲ့ဖုန်းနံပါတ်လည်းချိန်ပြီးအနည်းဆုံးထုတ်ရမယ့်ငွေပမာဏလည်းရပြီဆိုရင်တော့ပတ်စံထုတ်ဖို့အတွက် cash ကိုနှိပ်ပေးပါပတ်စံထုတ်မှာဖြစ်တဲ့အတွက် withdraw ကိုထပ်နှိပ်ပါမယ်ဒီနေရာမှာကိုထုတ်ချင်တဲ့ပမာဏကိုရွေးပြီး confirm နှိပ်ရုံပါပဲဒါဆိုရင်Gogoalရဲ့ payment fee 5% ကိုနှုတ်လိုက်ရင်ဒေါ်လာ30မှာ28.5ဒေါ်လာပဲရမယ့်အကြောင်းအခုလိုအသိပေးစာတက်လာပါလိမ့်မယ်$10စထုတ်လဲအခုလို 5% အနှုတ်ခံရမှာပဲမို့ confirm ကိုနှိပ်ပေးပါconfirm နှိပ်ပြီးသွားရင်တော့အခုလိုငွေထုတ်ရမယ့်တုံးကင်နံပါတ်ပေါ်လာပါပြီ။အောက်ကနံပါတ်ကတော့ကိုယ့်ရဲ့ရှေ့မှာငွေထုတ်ဖို့အတွက်စောင့်ဆိုင်နေတဲ့လူရေအတွက်ပါ။ဒီအရေအတွက်ကတစ်နေ့ထက်တစ်နေ့တော့ရောလာမှာဖြစ်ပြီးကိုယ့်လက်ရောက်ရင်တော့ငွေထုတ်ပေးပါတယ်။ဒါကိုတည်သွားပြီဆိုရင် confirm ခလုတ်ကိုနှိပ်ပေးပါ။ကိုငွေထုတ်ထားတဲ့လုပ်ငန်းစဉ်ကိုသိရဖို့အတွက်ဒီညာဘက်က history ကိုနှိပ်ကြည့်လို့ရပါတယ်။$10ထုတ်ထားတာကရသွားပြီမို့လို့ withdraw success ဆိုပြီးပြနေပါတယ်အခုထုတ်ထားတဲ့$30ကတော့ processing ဖြစ်နေတော့မှာကိုယ့်ရဲ့ token နံပါတ်နဲ့အရှိမဘယ်လောက်ဆောက်ရအောင်မလဲဆိုတာကိုတော့ view progress ကိုနှိပ်ပြီးတော့ကြည့်နိုင်ပါတယ်ဒီ$30ကို8လပိုင်း14ရက်နေ့ကထုတ်တာ payback တွေကိုတော့ပတ်စံရောက်ကြောင်း8လပိုင်း25ရက်နေ့မှာစာဝင်လာပါတယ်အဲ့ဒါကြောင့်Gogoalကဒေါ်လာ30ထုတ်တာဒီအကောင့်အတွက်တော့17ရက်လောက်ပဲကြာပါတယ်Gogoalက28.5ဒေါ်လာပို့လိုက်တာ payback fee က1.41ဒေါ်လာပေးရတာမို့29.09ဒေါ်လာပဲ balance ထဲဝင်ပါတယ်ဒီတစ်ခါမှာတော့အရင်$10ထုတ်တုံးကလို့အုံဟိုးမဖြစ်နေတော့ဘဲနဲ့ payback balance တွေတစ်ခါတည်းတန်းဝင်ကြောင်းပြောကြရင်ဒီဗီဒီယိုလေးကိုအဆုံးသတ်ချင်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုအသစ်တွေအတွက်လည်းကျွန်တော်တို့ရဲ့ MMO channel ကို subscribe လုပ်ပြီးအားပေးခဲ့ဖို့မမေ့ပါနဲ့အောင်နော်